Let's just go in front of the breathing. When we are really tending to in-breath and out-breath as closely as possible. Our mind's still wandering, of course, but it's weak, not really strong. When we keep attention on the breathing, to cut off all the unnecessary thoughts, we have to focus on breathing. To cut off all the unnecessary thoughts, we have to focus on breathing. Okay, well, what you? To cut all unnecessary thoughts, we have to focus on breathing. This is great teaching from the Buddha. To attain the Nibbana, the cessation of all dukkha, we have to start from observing the breathing by paying attention to the rhythm of the breath in and out. Nibbanaဆိုတာလေးကိုတွေးဖို့ရအတွက်ဝင်သက်ထွက်တတ်ကစားအဲ့တော့နိဗ္ဗာန်ကိုသွားဖို့ဆိုတဲ့နေရာမှာဝင်သက်ထွက်တတ်ကစားလာတဲ့တော့ဝင်သက်လေးပြီးထွက်သက်လေးပြီးဒီလိုသွားလားဟုတ်ပါဘူးဝင်သက်လေးပြီးထွက်သက်လေးပြီးနိဗ္ဗာန်သွားဖို့ရငါပြောပြီးတပွဲယူခဲ့ပါလားပါပါသလားပါပါဘုရားနိဗ္ဗာန်သွားဖို့မပြောအောင်ဒီတပွဲယူခဲ့ပါလားပါပါအားလုံးဖြေလားနားလည်လားနားလည်ပါဗျာနိဗ္ဗာန်သွားဖို့ရဝင်သက်ထွက်သက်ကိုသိရဖြစ်ပေါ်တဲ့များစိတ်ဝေဒနာရုပ်ဝေဒနာတရားသင်္ခါရခန္ဓာ၅ပါးကြည့်သွားတာမလားဟုတ်ပါဗျာအဲ့ဒီမှာမပြောသေးပွဲနဲ့သွားလို့ဘုရားပါရလားပါပါဘုရားဟောတမ္မာဒိဋ္ဌိနော်ဒီမှာအခုအသေးစိတ်ပြောမယ်လို့ပြောတယ်တမ္မာဒိဋ္ဌိဝင်သက်ထွက်သက်လေးကိုတိုင်းလို့မမြင်ဘူးလားမြင်ပါဗျာဝင်သက်ကိုလည်းမြင်တယ်ထွက်သက်ကိုလည်းမြင်တယ်ဝင်သက်ဒီဝင်သက်ပဲဝင်သက်ဒီပါလေဝင်သက်ပါဗျာ breath is breath. It is nothing to do with any names or labels. Any when that go. ပညာတကယ်လို့ရှိရလားရှိပါဘူး when that be ခရိယာဟုတ်ကလားဟုတ်ပါဘူး breath is not a Christian. when that be ဗုဒ္ဓဘာသာဟုတ်ရလားဟုတ်ပါဘူး breath is not a Buddhist. when that be Hindu ဟုတ်ရလားဟုတ်ပါဘူး breath is not a Hindu. when that be Jew ဟုတ်ရလားဟုတ်ပါဘူး breath is not Jewish. not Burmese, not American, not Chinese. breath is breath. when that be bale when that when that go when that ba lo mye ya thwat that go thwat that ba lo mye ya amman mya la amman mya amman li tama amye di daithi bale amman li tama amye di daithi ba le alo ba ba mye chu yogi nya bho ji ye sin ko de ba le ya tu mi chau de အရှင်ဘုရားပြောတဲ့အဲ့ဒီတက်ကိုခုနကဘုန်းကြီးမလေးကပြောခဲ့တယ်မဲ့ရှင်ပါ generally ပေါ့နော်သူလာတရားစစ်တဲ့ခါကျတော့ဘုန်းဘုပြောတဲ့အဲ့ဒီဟာတပြီးတော့သဘောပေါက်ပြီးအဲ့ဒီဟာလေးအသေးစိတ်ပေါ်ပုံလေးသိကျင်တယ်လက်ထမှာကျတော့မှရှင်းမယ်နော်လက်ထမှာကျတော့ရှင်းမယ်မလေးကလည်းဟိုမှာတရားစစ်တဲ့ခါကျတော့တော်တော်မြင်းတို့အုပ်စုဗာကြီးကုခမုံတို့အုပ်စုကအဲ့ဒါမပါဘူးလားကျွယောဂီတွေကဒါတရားအသေးစိတ်လေးသိလို့မရဘူးလားဆိုတော့အခုဒီမနေ့ရှင်းရှင်းပြောရင်တော့တရားစစ်တယ်ဆိုတဲ့ကိစ္စအဲ့ဒီမတက်မှာရှင်းလို့ရတယ်လောက်ပါဟုတ်တယ်မလားအခုဒီမှာမတက်မှာရှင်းမယ်ဆိုပြောနေတယ်ဝင်တဲ့ကြပြည့်မှန်ဉာဏ်ကောင်းအောင်အာမခံချက်ပေးတယ်ဒါသိပ္ပံကတွေ့ထားပြီမိအောင်စီမိအောင်လိုက်ကြည့်သူ့ကိုတုံးတော့ကိုမလိုက်နဲ့ကြည့်နေသူကိုစီလာတဲ့ဟိုလက်ကလေးနဲ့ပန်းလို့ဖြတ်ဆိုလို့ဆွဆွဖမ်းတာနော်
tu aku silara ko tu na ko lai chen lo ku yogi to na jo na le tu na ko lai na na lai shu ne lai me shu ya ko tu lai na ka kare shi ne so pa na lai chat so pa lai kwan da la pa na lai phata la pa na lai lo ba mai ta li ne ya ma pa na lai so let da tha ma pa na ko ti pi lai da ho ya ko si yo sai sai ne la ni na me to ai la le ko chat so wan la lai ti pi lai phot lai ti pi lai lo ba maiအဲ့လိုလုပ်တာအုံနောက်တန်ခိုင်ရင်းနဲ့မှတ်ဉာဏ်ကောင်းရေးကိုအမှခံပါတယ်တဲ့သိပ္ပံမှာတွေ့ထားတယ်တရားထိုင်တာခက်တော်တော်ကြီးပြီးတော့ပြီတရားမထိုင်တတ်တဲ့သူတွေခက်ကိုမမီသေးတာကဘာကြီးနဲ့တသားလည်းမဖြစ်သေးတာပေါ့ကဘာကြီးလည်းနေပြီးတော့ကဘာကြီးနဲ့တသားနဲ့ဖြစ်မှသာခက်ပြီးရလို့ခေါ်တယ်ကဘာကြီးလည်းနေပြီးတော့ကဘာအကြောင်းဘာမှမသိလို့ကဘာနဲ့အလားဝင်းနေခက်မမီဘူးခေါ်တယ်အဲကြောင့်ခက်မီလို့ဖြစ်ခြင်းတရားထိုင်ဖို့ထိုင်ရတယ်အထောက်ရတယ်တရားအထောက်လို့ပြောတာပေါ့ကိုယ်ဝင်တဲ့ကိုယ်ထွက်တဲ့ပြီးလမ်းလျှောက်တဲ့ခါလည်းပြီးဒီဝါဆောင်နေသူဝင်လာတယ်လေကိုမြင်နေတယ်ထွက်သွားတယ်လေကိုမြင်နေတယ်မယ်အဲ့ဒါဆိုရင်ကိုဟုတ်တယ်နာဒီဝါနဲ့တောင်းနေထိတာကိုကြည့်ခိုင်းတယ်မဟုတ်ဝင်လာတယ်လေတိအောင်လုပ်ပြီးထွက်သွားတယ်လေတိအောင်လုပ်ပြီးအစားဆုံးလုပ်နိုင်ရင်ပိုကောင်းတယ်သူကဒီကံဝါဒီကံအတ္တအာမိတုသဒ္ဒနာတိရှည်ရဲဝင်လေလေရှည်ရဲဝင်လေလို့သိဒီကံဝါဒီကံအတ္တအာမိတုသဒ္ဒနာတိရှည်ရဲထွက်လေလေရှည်ရဲထွက်လေလို့သိရတဝရတအတ္တမိခိပဒနာတိတိုရဲဝထွက်လို့လေတိုရဲထွက်လို့သိအစရှိတယ်သူကဒီလိုသွားတယ်သူ့ကိုသိဖို့ဆိုတာအစဆုံးလိုက်သိပေးရဒီနေရာမှာတစ်ခုပြဿနာတက်နေရတယ်ရှိတယ်တချို့ကဝင်သက်တက်အစဆုံးမလိုက်ရဘူးလိုက်ရသမာဓိပြတ်တက်တယ်လို့ပြောဟုတ်ဘူးအဲ့ဒါကျမ်းစာနဲ့မညီဘူးဝင်သက်စာနဲ့နည်းနည်းလေးကြည့်နေရမှာသူ့မျက်စိကိုလည်းတင်းကျပ်အောင်ပြထားဘဝလေးပြလိုက်ရှုရတဲ့အာရုံတိတ်မနာသူ့ပတ်သက်တာလေးဝင်လာကြတဲ့ကြည့်ပေးမယ်ထွက်တော့ကြတဲ့ကြည့်ပေးမယ်ဒီလိုလေးနေရတဲ့တတ်တာ just to wait to see as it is when it comes exactly when it goes out exactly sit relaxed don't make yourself tense uncomfortable make yourself comfortable and at ease. Then observe the breathing when it comes in, when it goes out. Simply, naturally. You have to be relaxed when you observe the breathing coming in, going out. If you're feeling tense or uncomfortable, something is wrong there. Then you have to modify the technique, the way that you are doing. Whenever I do this meditation, very relaxed I feel. So I can see breathing in and breathing out as they are very easily. Make me pleasant. It makes me sitting longer to observe happily. When I speak in English for my Singaporian